Hello ဒီကလောက်ပြမှာကတော့ဆလမကိတ်ဖေးကြီးကိုဘောလုံးဝင်းကြီးလုပ်ပြပါမယ်ရှင်ဘောလုံးဝင်းကြိုက်တဲ့သားလေးအတွက်ကိုဘောလုံးဝင်းကြီးလုပ်ပေးတာပေါ့နော်အခုဆိုရင်တော့ခရီးနဲ့အချောတက်ပြီးပြီဆိုရင်အပေါ်ကဘောလုံးကွင်းလေးကိုကာလာချဲလိုက်ပါမယ်ဘောလုံးကွင်းလေးကိုတော့အစိမ်းရောင်ဖြော်လေးနဲ့အစိမ်းရောင်အရန်ကြီးမိရမယ်နဲ့နည်းနည်းဖြော်လေးကိုသုံးပေးထားတယ်ပေါ့နော်စင်စင်လေးဖြစ်သွားလို့ပါရှင်ပြီးရင်တော့ဘီးတွေမှာကိုမြခင်းစိမ့်လေးတွေနဲ့မြခင်းစိမ့်ကိုနှစ်လွာလေးလှုပ်လိုက်တယ်ပေါ့နော်တစ်လွာလေးဆိုရင်လည်းနည်းနည်းလေးပါလို့နှစ်လွာလေးလှုပ်လိုက်ပါတယ်ရှင်မြခင်းစိမ့်လှုပ်တာလည်းနည်းနည်းလေးတော့ဟိုလှုပ်တယ်ပေါ့နော်ဟိုဘက်လဲလဲဒီဘက်လဲလိုက်နဲ့ထောင်ထောင်ကြီးလည်းမရချင်ဘူးမြခင်းလေးနဲ့တူအောင်လို့မြခင်းစိမ့်ပုံစံလေးတူအောင်လို့ပုံဖော်ထားပါတယ်ရှင်အဲ့ဒါပြီးအောက်ကိုတော့ခယူတွန့်လေးတွေတွန့်မှာမယ်နော်ခယူတွန့်လေးတွေတွန့်မယ်ခယူတွန့်လေးတွေကလည်းအစိမ်းရောင်လေးတွေနဲ့ပဲတွန့်ပေးထားပါတယ်ရှင်ဘောလုံးကွင်းကြိုက်ဘောလုံးသမားကိုကြိုက်တဲ့မွေးနေ့ရှင်လေးဆိုတော့ဘောလုံးကွင်းကိုလုပ်ပေးရတာပေါ့ရှင်မမေစီမှာယူအပ်ပေးလို့လည်းကျေးဇူးအထူးပင်တင်ရှိပါတယ်ရှင်တဆင့်စကားတဆင့်ညွှန်ပေးကြတော့ကိတ်မှယူသူတို့တယောက်ချင်းစီတိုင်းကိုလည်းကျေးဇူးတင်ပါတယ်ရှင်အခုဆိုရင်တော့6ပေါက်တစ်ပေါက်ရဲ့သူကတော့6ပေါက်2ပေါက်မကြိုက်ဘူးပေါ့နော်6ပေါက်1ပေါက်ပဲကြိုက်တယ်တဲ့အဲဆိုတော့6ပေါက်1ပေါက်နဲ့ဘောလုံးသမားတွေနဲ့ထည့်ပေးထားပါတယ်ရှင်နာမည်လေးကိုတော့ကိတ်လေးရဲ့ဘေးမှာပဲရေးပေးလိုက်ပါတယ်နော်အဲ့ဒါမှအရန်လက်ပတ်မှာဖြစ်တဲ့အတွက်ကိတ်လေးရဲ့ဘေးမှာပဲရေးပေးထားပါတယ်ရှင်မမင်းရဲ့ကိတ်မှာတစုံတရာများလိုအပ်ချက်များရှိရင်လည်းကြံ့ကြံ့ပေးနိုင်ပါတယ်ရှင်ခုဆိုရင်တော့နာမည်လေးတွေလည်းရေးပြီးပြီ Happy Birthday တွေလည်းရေးပြီးပြီဆိုရင်တော့ကိတ်ကလေးကဆလမကိတ်ဆက်အကြီးကြီးကပြီးစီးပါတော့မယ်ရှင်ဆလမကိတ်ဆက်အကြီးကြီးကိုမှယူပေးတဲ့သားလေးကိုလည်းကျေးဇူးအထူးပေးတင်ရှိပါတယ်ရှင်နောက်နေ့မွေးနေ့တွေပါလည်းမေမေငါလုပ်ပေးခွင့်ရအောင်လို့ဆုတောင်းပေးနေပါတယ်နော်မွေးနေ့ရှင်ရှိန်အားကဦးရဲ့12နှစ်ပြည့်မွေးနေ့မှာစာနောင်တဲ့ပေါင်းများစွာဒီစိတ်ချမ်းသာခြင်းကိုယ်ကျမ်းမာခြင်းများနဲ့ပြည့်စုံပါစေလို့ဆုတောင်းမေတ္တာပို့သလိုက်ပါတယ်အားလုံးကိုဘိုင်ဘိုင်